ကိုလည်းအချက်ကိုကိုယ်ွယ်တယ်သူပေါ့နော်အမေအမ်မျိုးလို့လည်းပြောလို့ရပါတယ်အမေအမ်မျိုးလို့လည်းပြောလို့ရပါတယ်ဒါပေမဲ့ခါကြတော့အချက်မှာမျက်စိမရှိဘူးအချက်မှာအသိမရှိဘူးအဲ့လိုမျိုးတွေပေါ့အချက်တွေမှုန်သွားတဲ့ခါကြတော့လည်းအဲချစ်မိသွားပါပေါ့လေအဲ့လိုမျိုးလေးလည်းရှိတယ်ပေါ့ อ่อดีสกาดีไอ้ฉีกาเนี่ยไก่ตาแล้วไอ้หลูลีတော့မများမှာပေါ့အချစ်တွေပေါ့ဟောပါပေါ့အတယောက်နဲ့တယောက်မှာချစ်တဲ့ပုံစံချင်းလည်းမတူကြသလိုပေးဆက်တာချင်းလည်းမတူကြဘူးပေါ့အဟိုအမျိုးသမီးတော်တော်များများကတော့မိန်းကလေးတော်တော်များများပေါ့လေအချစ်နဲ့တွေ့ပြီဆိုရင်တော့ပေးဆက်ကြတဲ့သူကများတယ်ပေါ့အဲ့တော့ဟိုပေးဆက်ကြတဲ့ပုံစံချင်းမတူတာမျိုးပြတယ်ပေါ့လေအိုက်ဇက်ကားတဲ့မှာတော့ဟုတ် อ่าด่าတော့วายင်းนี่หลุไม่ပြောออกบ่เลยวายင်းไอเดนนี่บ่ด่าก็ดากูนี่โดแฟนนี่ไม่ต้องฟันนี่อ่ะติบีตาเว้ยกูนี่เล่ติบีตาเว้ยกูเนี่ยซีเนียร์กูมาดิဖြစ်တယ်အတွက်အဲစိတ်မမှာလဲငေးနေရတာအဲ့လိုစိတ်တစင်းစိတ်တစင်းစိတ်ရိုက်တယ်အဲ့လိုကိုကတိုင်ကြည့်ရခါမှာအဲကိုကမျောရတာအဲ့အဲ့စင်းထဲမှာပေါ့ လူရဲ့စိတ်ကိုဘယ်လောက်ထိဆွဲဆောင်နိုင်လဲဆိုရင်ဘေးကထိုင်ကြည့်နေတဲ့သူတော်မှအဲ့လိုမျိုးဆွဲခေါ်သွားနိုင်တဲ့ပညာရည်တွေရှိကြတယ်အဲအဲ့လောက်ထိ I can လုပ်နိုင်ကြတယ်ပေါ့အဲ့တော့အာဒါပရိသတ်တွေခံမှန်းတာလည်းမမပါဘူးအပြီးတော့ဒရိုက်တာလည်းအဥကြီးအညွတ်မြန်မာညီညောင်ဖြစ်နေတဲ့အတွက်ဒါပရိသတ်တွေအတွက်ကတော့အချစ်အမုန်းအာရတလေးတော့ခံစားရမှာပေါ့လေနော်ဟုတ်အဲ อ่าบ่ဒီကားထဲမှာကိုကဒီလူကိုချစ်ရမယ်ဆိုရင်ညညမအနေနဲ့ပေါ့လေညမအဲ့လိုချစ်ပစ်လိုက်တာဟုတ်အဲချစ်ပစ်လိုက်တယ်ပေါ့အဲ့လိုမှမဟုတ်ရင်အိုက်တင်လို့လို့မရအောင်လူကလေရှက်တာလို့လို့ကြောက်တာလို့လို့မုန်းတာလို့လို့အဲ့လိုလေအသားချင်းမထိရဲတာလို့အဲ့လိုမျိုးခံစားရတယ်ပေါ့အဲ့တော့ဟိုဒီလူဒီစကားထဲမှာဒီလူကိုမုန်းရမယ်ဆိုရင်ညမမုန်းပစ်လိုက်တယ်အဲ့စိတ်ပြတ်နေတော့ စိတ်ပြတ်နေတော့တောင်းပန်ရတာပေါ့လေအဲခါကျတော့ကိုကပြောလိုက်မှဟိုတယောက်နဲ့တယောက်အဲ့လိုအနောက်ရှက်ဖြစ်သွားတာမျိုးလေးလေးကြုံမှာဆိုတဲ့အတွက်အဲကိုစိတ်ထဲကနေတော့အဲငါမဖြစ်ပြောင်းလို့ရမယ်ဆိုတဲ့စိတ်ကိုထည့်လိုက်တဲ့အခါမှာတော့အဲဒီလိုချစ်လို့ရပါတယ်အဲအမြင်ကတ်လို့ရပါတယ်မုန်းလို့ရပါတယ်အဲ့လိုမျိုးလေးတော့ဟိုခံစားရတယ်ပေါ့နော်ဒါကလည်းကိုယ့်ရဲ့ဒါစီနီယာအကိုမတွေရဲ့အ
ဟုတ်ရှေ့စကားလေးဆိုလဲဒါပေ့ချ်မှာလဲကိုတင်ပြီးပါပြီစာလေးရေးပြီးတော့အဲရွှေစကားလေးရာဒီတနှစ်မှာနည်းနည်းဒရမာလေးတွေများတယ်အက်ရှင်ဘိုင်းကိုသွားတယ်ဇာလံမျိုးတွေလဲရှိရပေါ့လေအဲ့တော့ကြာဟာတာလေးမတင်သေးဘူးဒီနှစ်မှာအဲ့တော့ရှာရှာပါပါပေါ့ဒီနှစ်မှာတင်မယ်ဟာတာလေးတကားကိုဒါကိုယ့်ရဲ့ဖန်နေလဲမျောနေတာကိုခါကြတော့ရွှေရွှေဒရမာလေးပဲကြည့်နေရတာပြင်လာပြီပြင်လာပြီအက်ရှင်